ရခိုင်ပြည်နယ်အတွင်းမွေးရဆေးဝါမှုပုံမှန်ဖန်ဆင်းရရှိရတဲ့အတွက်ကုန်းလန်းချောင်း36ခုနှစ်နေရာ၊ရီလန်းချောင်း28နေရာ၊ပိတ်ဆို့နေရာ17နေရာတို့နဲ့ပူးပေါင်းရှာဖွေဖန်ဆင်းမှုတွေပြုလုပ်နေတယ်လို့ရခိုင်ပြည်နယ်ရဲတပ်ဖွဲ့ကပြောပါတယ်ဒီသတင်းကိုတော့ဝန်ထမ်းခွန်ညိုကပေးပို့ထားပါတယ်ရှင် ရခိုင်ပြည်နယ်အတွင်းဇန်နဝါရီလ9ရက်စလို့ဩဂုတ်လ6ရက်နေ့ထိရှိလာတာအတွင်းစစ်ကြွာယူသက်ဆွေပြားအရေအတွက်49သိန်း638ခုနှစ်ရာခုနှစ်ရှိပြားစေကြောင်13,000ကိုးစေကရန်စုစုပေါင်းတန်ဖိုးကြက်တန်ပေါင်း13,268ဘောလောက်ဖမ်းဆီးရရှိခဲ့တာပါအရင်နှစ်ကလည်းမူရီစုဝဖမ်းဆီးရရှိမှုပုံများလာတဲ့အတွက်ဒီနှစ်မှာမူရီစုဝပုံမှုဖမ်းဆီးရရှိရေးကုန်းလမ်းကြောင်း36ခုနှစ်နေရာရင်းလမ်းကြောင်း44နေရာ
西海沟转过，那东南嘛，东南呢，宽的呀，西南嘛，离着呢，西南，北苏的呀，是西南，啊，看，我还听你过呢，大家云南地区嘛，宽的呢，西南，是北苏的嘛，东南用西南用这边的天气嘛，这三样，或者宽的北苏的嘛，不光下午，还是年轻。မူရင်စီဝါရီကိုပုံမဖန်စီရရှိဖို့မယူတိစစ်စင်ရင်နဲ့မယူနှစ်စစ်စင်ရင်ကို6လအထိဆောင်ရွက်ပြီးအဲ့ဒီမူရင်စီဝါစစ်စင်ရင်ဟာဇွန်လလကုန်မှာပြုဆောင်ခဲ့တာလို့ဆိုပါရယ်။ဒါပြည်တဲ့တွင်းကိုကျွန်တော်လွန်ခဲ့တဲ့7နှစ်လောက်ကစပြီးတော့မူရင်စီဝါစိတ်ဝင်ပြီးရောက်ရှိလာတာ။ရောက်ရှိလာတဲ့ရည်ရွယ်ချက်ကဖြစ်ချက်ကသုံးဆွဲသူများပြတ်ဖြန့်ဝေရောင်းချဖို့ဖြစ်တယ်။ဒီဘက်ကလည်းဒီနေဆက်ဖြစ်တဲ့အတွက်ဒီဒီတော့ဘောင်းသောဒေသတစ်ဆင့်တစ်ဖက်နိုင်ငံကိုရေလမ်းကြီးတဲ့ကိုယ်ဆောင်တယ်ရှိတယ်ဒီတဲ့ကောင်ကကျွန်တော်တို့ဒီစစ်စင်ရေးတဲ့နည်းကျွန်တော်အထူးစစ်စင်ပြီဆောင်ရွက်ခဲ့ပါတယ်မေယူတစ်စစ်စင်ရေးမေယူနှစ်စစ်စင်ဆိုတာပြီးခဲ့တဲ့တစ်လမှာပြုသွားတာဖြစ်ပါတယ်အဲဒါကတရင်လိုတဲ့မှာအနည်းဆုံးကျွန်တော်တို့တုံးလာကြပါတယ်လုပ်တဲ့ကောင်ကလည်းများများအားစီရမှာရှိပါတယ်ဒါပြင်ဩဂလ18ရက်နေ့ညနေပိုင်းကမုံတုံးမြို့နယ်ရွှေစားကျွရအနီးမှာစိတ်ကြွယူသက်ဆွေပြား WY 28သိန်းကျော်စံချင်တန်ဖန်စီရရှိခဲ့ပြီးကာလတန်ဖိုးကျပ်သိန်းပေါင်း8000ကျော်ရှိခဲ့ပါတယ်ကျွန်တော်ဝနာခွန်ညိုသတင်းပေးပို့ထားတာပါ